အဆင်ဒေယနာတော်မြတ်တို့ကို၌ယူနိုင်ကြဖို့ရန်အတွဲ့မိမိတို့အင်ကြီးဟာအတိအတိ၌အဆင်သင့်ဤရာယူထားကြပြီးလည်ရင်တရားတော်မြတ်တို့ကို โยติเลี้ยณดอสิทธิ ā ā ์ถาဖြင့်အာယုံတစ်ပါးစ <c oughs> <c oughs> ိတ်မသ oh ွာကြစီးဖြစ်နေနာယူမှတ်သားကြရအထုမေတ္တာရခတ်အပါရတာဒနနာတော်၌2565ခု၌ ကောဇာတကရေ1336ခုနှစ်ဝါဇူလဆ32ရက်တနင်္လာနေ့ခရဲနေ့2022ခုနှစ်ဇူလလင်လက်39ရက်နေ့ ရန်ကုန်တိုင်းဒေသကြီးတောင်ဥကလာបမြို့နယ်ပါရမီလမ်းဗမတ်တဲ့ចောင်းတိုင်းស្រွေးမြင့်មោងកោវិបัฒនាធម៌យេត្តចောင်းတိုင်းဤအတွင်း၌ចិန်បပြုလုအပ်တော် online ធမ៌သပင်ပွဲတော်ကြီးတွင် ဟောကြားချီးမြှင့်တော်မူအပ်တော်လူမမာတယောက်ဤအမြင်ပိုင်းဆိုင်ရာတရားတော်ဒီတရားတော်မြတ်ကိုဟောကြားတဲ့အခါမှာဖြစ်ဒါလားရတနာဝဲကတန်ရုတ်ပါဠိတော်၌လာရှိတဲ့ဂိလာနသတ္တန တုတ်တံကိုအခြေခံ၌ဟောကြားပြေးသွားမှာဖြစ်ပါတယ်ဒီကနေ့တရားတော်မြတ်တို့ကိုဟောကြားတဲ့အစီအစဉ်မှာနံပါတ်1သစ္စာပြု၍မေတ္တာဘာဝနာပွားများခြင်းနံပါတ်2 လူမမာတယောက်ဤအမြင်ပိုင်းဆိုင်ရာတရားတော်မြတ်ကိုဟောကြားနာယူခြင်းနဘာသုံးဘောရှင်ကတုတ်တံပရိပါဠိတော်ကိုရွတ်ဖား၍အ내 мян မာပြန်ကြံနဘာလိအစီအစဉ်ကားတော့ အလုဒါယကာအလုဒါယိကမအပေါင်းတို့တော်ကောင်းတို့နှင့်တရားနာပြိဟိတာအပေါင်းတို့တော်ကောင်းတို့အားမေတ္တာဘာဝနာပွားများခြင်း။နံပါတ်၅23၆အမျက်ဘေးဝီခြင်းများဖြစ်ပါလေ။တရားတော်မြတ်ကိုမ호ချမိမနာချမိ။ ธุစွာပထမတိศာပြုပြီးတော့မေတ္တာဘာဝနာပွားများပြီးတော့မှာဖြစ်ပါလေခေယဝိရခအမတံပဏိတံယတေစကသัจမူနိတမဟိတော ငါဒီနာဓမ္မေနသမထိကိဉ္စီဣဒံပိဓမ္မိယတနံပဏိတံဧတေနာသစ္ဆေနဒုဋ္ထိဟောတုခယံခယကုံနဲ့လေပြီစုံတော်မူပါべထသော hayya 15000 kilesa hey dutu ko acuinme goun khan ya le phit pa be thado wiragan wiraga goun du ne le pye song um do mu ba be thado wiragan kamaraka ရူပရာဂအရူပရာဂဟုဆိုအကုန်သောရာဂသုံးရတူဤကင်းပြုံငှာလေဖြစ်ပါပေထသောအမတံအမတကုန်သူနယ်လေပြည့်စုံတော်မူပါပေထသောအမတံ ပဋိသန္ဓေဥနာတိဒုဥိကိညာဂုံရခြုံငိမ့်ရအမှန်လေဖြစ်တော်မူ위ထသောဗဏိတံရှိသမြတရားအလုံးတို့ထဲ့မောမြတ်လာပါ비ထသောယံနိဗ္ဗာန်အခြင်းဒုက္ခခတိန်ကိညာအမှန်မြတ်နိဗ္ဗာန်ကို ဓမ္မဟိတေ do, ာဒီကြည်ခံကျင်တိဟုသောဓမ္မ ja ဋိတရားနှင့ ok ်ပ so ြည့်စုံတော်မူသေ e ာဒေဇာမူဏိမုဏိထိုတင်ဘရင်ဥက္ကစောနီနာဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်အေစခာ လောဘ se ဘောတွင်တင်၍ထားအသောပရမယကိုမြင်ရတကဲ့သို့ပိုင်းခြားကုံစင်တိမြင်တော်မူကဲ့လေပြီဒိနာဓုဒုက္ခခတိကိဉ္မိယအမှန် ေနဓာမေနဒုက္ခခသေကိငိယအမံထုမြနေဗာနဲ့ဓမ္မဒုညိတောကိဉ္စီတဇုံတခုသောတရားတော်မြတ်တိနာအထိစင်စီဧကံအမအဖြင့်မရှိ စင်စိအေကံအမှန်အဖြစ်စင်စိမသွေမရှိပါပေတော့ဤအေဒီနာဒိသေနာဤသို့နှုတ်တံဖော်ထုတ်ပြန်၍ဟောမှစွာဆိုလိုက်ရသောဝစီသ္ဆာပဏာမကုသိုလ်ကံစေရနာကြောင့်ဤဓမ္မိဓမ္မေဤ တရားတော်မြတ်ဤသို့ဓမ္မရဏသီတံလည်းင်ဤံဤဓုက္ခခတိကိဉ္ဈာအမံမြေနိဗ္ဗာန်တည်းဟူသောတရားတော်မြတ်သီတံလည်းင်ဗေနိဓမ္မောမြတ်လာစွာသော ရတနာនិតသေယမြတ်သူစေယရတနာအစေတို့ဖြစ်ပါပေတော့ဤဣတိနာသေနဤတို့နှုတ်တံဖော်ထုတ်ပြန်၍ဟောမှန်စွာဆိုလိုက်ရသောဝစီဒသပနာမကုသိုလ်ကံစေရနာကြောင့်ဒေဒုမ္မာကံ အလုဓာယကအလုဓာယိကမတရားနာပရိသအပောင်းသရောကောင်းတို့နှင့်တကားပြီးတွင်ပြီးပတို့၌နေထိုင်ကြကုန်လျက်တရားတော်မြတ်တို့ကိုနာယူကြကုန်သောယဟားရှင်လူပြီးသူပြီးသားအပောင်းသရောကောင်းတို့အား တပ္ပရာယခုအချိန်ယခုကာလမှာအစပြု၍နိဗ္ဗာန်သို့ရောက်တည်အောင်သေရေတခဏကာလပန်လုံးသူတော်ဤ96ဖြာ98ဖြာမနစ်သက်ဆရာကိုဗိယောကာဆိုတုမလောကင်ကြဂုံလရက်ကိုဗိ โยกาโธมะเปี่ยวเกญญะกงละแยโกสัยณผาจ้ามาฉันตาจึงสีจะกงติหอตุหွန်ตุสินเสมะตวิผิจะบาสิกงตะติดาตุดาตุ တာတုກိລານະດັດຕະນາດົກັນຍະສໍພະຍາສິ່ງກໍລະມຍຈີແລະເ texttt ດໍກາລະດົງລະດີລະກົງແນ່ເລປິເສດ တရောကောင်းတရားတွေနဲ့လေပြေဆုံးတဲ့စိတ်တူကြွယ်ဒါယကာကြီးတယောက်ရှိတယ်။စိတ်တူကြွယ်ဒါယကာကြီးတိအဲ့တဲ့အွယ်ကြီးလာတဲ့အခါကြတော့အနာယောကတူဤအနေဆက်ကိုတဲ့ခံရသည့်အတွက်ကြောင့် โกยอสึกบาสังเยเป็นมาหมู่ฤเนี่ยหนียาเปียวอะเมซะโลสิยินเนาะตีเมโยกาวุรณะဖြစ်นี่บีလို့เปียวยามาเปาะเอริอะเชิงสัยดะตูจวยจีอิอนีอะนามาเตณีถ่ายจะเตนะอะปองดิหยอดลาจะเต ပြောလာကြတဲ့နအပေါင်းတွေကတော့နဗတိအယံဆောင်းနှတ်တွေလေးတွေပြောလာကြတယ်အိမ်ဆောင်းနှတ်တွေလို့ဆိုကြဆုပ်နံပါတ်2ဒေဘင်းဆောင်းနှတ်တွေလေးပြောလာကြတယ်နံပါတ်3 သေ ja de de. Ja no, no. sure ာဆောင်なっတိလေတဲ့ရောက်လာကြတယ်။နံပလီအနည်းအနာမရှိကြတယ်။ဈိဗူပင်တို့ထာကပင်တို့စောင်းလျှောက်ကြတယ်။တာမဒီဝနတ်မြတ်နတ်ကောင်းနတ်အောင်တိလေရောက်လာကြတယ်။နံပ၅အနေနဲ့ကြာတယ်။ တော်တဲ့တောင်းတဲ့မှာရှိတယ်။နှတ်တွေလေရောက်လာကြတယ်။နာဝတ်၆။သစ်ပင်အကြီးကြီးတွေကိုစားရှောက်နေကြတယ်။တောဆူသစ်ပင်တောဆူနှတ်ကြီးတွေတွေပဲတဲ့ရောက်လာကြလေတဲ့။ဒီနှတ်အပေါင်းတို့သည်အတူတည်းကွာလာရောက်ကြပြီတော့စေတ္တသူကြွယ်ကြီးကို လူပြောဆိုကြတယ်လေဆိုလို့ရှိတယ်။စိတ်ဓာတ်သူကြွယ်ကြီးစိတ်ဓာတ်သူကြွယ်ကြီး။ ناو อนาคဘวะမှာစัจ jamming ဖြစ်ရပါလို့ဤလိုสูดောင်းလိုက်ပါ။စัจ jamming ဖြစ်ရပါလို့ဤလိုစိတ်แทကညှုတ်ပြီးတော့สูดောင်းလိုက်ပါ အဲဒီကဲတော့သံမာဓိဝနတ်မြတ်နတ်ကောင်းနတ်အပေါင်းတို့ကလာရောက်ပြီးတညီတညွတ်နဲ့တောင်းမှားကြတဲ့အခါစေတသူကြွယ်ကြီးကဘာပြန်ပြောသလဲကံပိအနိစ္စံတံပိအတုဝံတံပိပ ਹਾ ယကမဏီယန္တိ တမ္ပိထောစေကြမင်းဤစည်းစိမ်သီလေအနိဿံမမြဲခြင်းအနိဿတရားတို့သာလည်းင်ဖြစ်ပါ၏တို့ဤတမ္ပိထောစေကြမင်းဤစည်းစိမ်သီလေအတုဝံမခိုင်ခံသောတဘောရှိပါ၏တို့ဤ တံပီထုစัจจာမင်းဤစိဇင်ကိုလေပ ਹਾ ယပယ်ဆောင်၏ကမဏီယဤကံမုတ်ချက်တေယာဌာနာတို့သွားရမိတာဖြစ်ပါပြီတို့ဤလူမမာတယောက်ဤအမြင်ကေတရားနာပြိဒတ်ဘောင်းတို့ကောင်းတို့လူမမာဖြစ်တဲ့ စေတူจุวจีอิအမြင်ကကြည့်ကံပြီအိဋ္ဌံစေကြမင်းတို့ဤစီးစိန်တီလေမမည်ဘူးစေကြမင်းတို့ဤစီးစိန်ကလေခိုင်ခန့်တဲ့သဘောမရှိဘူးဒီစေကြမင်းရဲ့စီးစိန်นี่ကိုတဲ့สอนပြီးတော့တဏိသောအခါ တိဝါတုသွားကြရမှာဖြစ်တယ်တဲ့လူမှမာတယောက်ရအမင်းတဲ့ဘာကြောင့်စိတ်ဓာတူးကြွေးလူမှမာကြီးတီဒီအမြင်ကိုရတာလေသစ္စာတည်တဲ့ညာရထားသည့်အတော့ကြောင့်ဒီအမြင်ကိုရတယ်ဘုန်းကြီးတို့လည်းအမြဲတမ်းတရားဟောပေးခဲ့တယ် လုဏဗျမသတ္တဝါခန္ဓာ၅ပါးဖြစ်ပါသည်လုဏဗျမသတ္တဝါခန္ဓာ၅ပါးဖြစ်ပါသည်ခန္ဓာဟုတမျမမြဲကြဒုက္ခသစ္စာဖြစ်ပါသည်ခန္ဓာဟုတမျဆင်းရဲကြဒုက္ခသစ္စာဖြစ်ပါသည် ခန္ဓာဟုသမြအစမယာဒုက္ခဖြစ်ပါသည်တဲ့ကေတရားနာပြိတ္တအပေါင်းတို့ခေါင်းတို့ရောလူမမှများရောဒီအမြင်ကြီးတဲ့ရအောင်လို့ထားဒီအမြင်မရဘူးဆိုလို့ရှိရင်လူဖြစ်ခြင်းတဲ့တဏှာတွေဝင်ရောက်လာမယ် နာစည်းစ kind of ိမ်နချမ်းသာကိုခစားခြင်းနဲ့တဏှာတွေဝင်ရောက်လာမယ်။တာရီတမီးတွေရဲ့အပေါ်မှာစိတ်မချခြင်းလို့ခေါ်တဲ့တောကတွေဝင်ရောက်လာမယ်။စည်းဝါဥစ္စာရတနာတွေရဲ့အပေါ်မှာတွေးတာတတ်မဲ့ခြင်းလို့ခေါ်တဲ့တဏှာတွေဝင်ရောက်လာမယ်။ဇဏီတို့မဟုတ်ခင်မုန်းတဲ့ရဲ့အပေါ်မှာ စေမချာခြင်းတို့ขอเดตောกาปริเทพดุขคาโธมนัสตาอุปายตาเตยริเตဝင်ရောက်လာပါလိမ့်မယ်သစ္စာติถားได้อมิญยะทาบีဆိုโลชีเยเนาะสัยดะตูจวยจีเกดุเวลูสีเซยสรว่ากาได้เบอเนษะเตยาเบ နာစည်းစိမ်ဆိုတာကလေအနိစ္စတရားပဲမြမစည်းစိမ်ဆိုတာကလည်းအနိစ္စတရားပဲ။နောက်ဆုံးစัจจာမင်းကြီးရဲ့စည်းစိမ်ဆိုတာကလည်းအနိစ္စတရားပဲ။အနိစ္စတရားသာဖြစ်တဲ့အတွက်ကြောင့်ဘယ်စည်းစိမ်ဘယ်ချမ်းသာဘယ်ဘဝကိုမှမတွေတာတော့ဘူးမတောင့်တတော့ဘူး။ ဒါကြောင့်ယောဂီအပေါင်းတို့တော်ကောင်းတို့အမြင်ကောင်းမှတာတရင်တဲ့အသိဉာဏ်ပိုင်းဆင်ရည်လေးအာကောင်းတယ်အမြင်ကောင်းမှတာတရင်ဒေနာဥပါဒံတို့ကိုတဲ့ပေးနိုင်မှာဖြစ်တယ်တဲ့အဲ့ဒီကဲတို့စိတ်ဓာတ်သူကြွယ်ကြီးကနီးပြီးတော့ တံပိအနိဿံတံပိအတုဝံတံပိဘာဟာယခမဏီယံတိဒီလိုပြောဆိုနေတဲ့အတံကိုသူရဲ့အနီးအနားမှာရှိတဲ့မိဆွေတီကလည်းကြားတာဒီတမိတီမြီတီဆွေတီမြို့တီကလည်းကြားတော့စိတ်ဓာတူချွေကြီးကိုတဲ့ဝိုင်းပြီးတော့သူတို့ကတည်းကပြေးပါကြတယ် အရှင်တာတတိထားပါအရှင်တာတတိထားပါခေယောင်းကဒန်းညျောဆိုမနေပါနဲ့ခေယောင်းကဒန်းညျောဆိုမနေပါနဲ့လို့အနည်းအနာမှာရှိတဲ့ပုံကိုရိကသူ့ကိုဝိုင်းပြီးတော့သတိပြေးကြတယ်ဒီလိုသတိပြေးတဲ့အတန်နေတဲ့စိတ်တူကျွဲကြီးကြားတဲ့ခါကြတော့ အမောင်တို့ငါကဘာစကားများပြောမိလို့မင်းတို့ကနေပြီးတော့ငါ့ကိုတတိထားပါတတိထားပါခေယောင်းကံတန်းဒီမပြောပါနဲ့လို့ပြောဆိုကြတယ်အနိနမရှိတဲ့ပုံကိုယ်理ကလည်းပဲအရှင်းသားတဲ့စောစောတော့မှာ သေတားသည်တံပီအနိသင်တံပီအတူဟောတံပီဘာဟာယခမဏီဟန္တိတံပီထိုစัจจမင်းဤစီစိန်သည်လဲအနိသင်မမြဲသောတရားဖြစ်ပါ၏တံပီထိုစัจจမင်းဤစီစိန်သည်လဲ อธุวะมคันขันทောตบอဖြစ်ပါပြီတော့ဤตัมภิโทสัจจามิဤสี زین ကိုလဲဘာหายပဲซ้อน၍กัมมณียันทียฐานะတို့ตွားยามิอมันဖြစ်ပါပြီတော့ဤအဲ့ဒီကဲတို့ခေါင်းကာဏီပြောနေတယ်တဲ့อ๋อฑาละอมันတို့ aha ตริลุบពីတော့កាយយ៉ាងកដាននេះပြောនេះដែរຫມုပ်ហ៊ੂແລະງາແລະອະນີອະນາອະຍံສ້າງນັດດີເລຍောက်ລະຈາດໍສ້າງນັດດີເລຍောက်ລະຈາເທເປັນສ້າງນັດດີເລຍောက်ລະຈາຊີວ ્યુ ເປັນພາງາເປັນອະສຊີໂຕ စေပင်ဒီကိုစောင်းရှောက်တဲ့နှက်ဒီလေရောက်လာကြတယ်။ဒေပင်ជីជីဒီကိုစောင်းရှောက်ကြတယ်။တကဲ့ယုတ်ကစိုးနှက်ជីဒီလေရောက်လာကြဟဲ့။ရောက်လာကြတဲ့ဒီနှက်အပေါင်းတို့ကနီးပြီးတော့ငါ့ကိုတင်ကြီးတင်ညွတ်တယ်။ဘာလို့ပြောကြတာလဲဆိုလို့ရှိရင်အရှင်စိတ်တူကြွေးကြီး เสัจจาเมဖြစ်ရ바လို့ဤလိုစိတ်ကိုညှုပ်ပြီးတော့ဆုတောင်းလိုက်ပါအဲဒီကဲတော့ငါ့ကိုလာရောက်ပြောဆိုကြသည့်အတွက်ကြောင့်ငါကหนีပြီသူတို့ကိုတရားပြတဲ့အနေနဲ့တံပိအနိစ္စံတံပိအတုဝံတံပိဘာဟာယခမဏီယံတီး ဒီလိုပြဆူရခြင်းဖြစ်ပါတယ်တဲ့အဲ့ဒီခါမှာညနတ်မာရှိတဲ့ပုံစံဒီကနေပြီးတော့သူကိုပြန်မေးတယ်ဂိင်ဘာနတ်ဒီဒီဘာအဲ့ဆံတာတဲ့အဲ့ဒီနတ်မြတ်နတ်ကောင်းနတ်အပေါင်းတွေကအဘေကဲ့သူတော့အโจတရာဒီကိုတဲ့အเจ้าပြုပြီးတော့ ဆัจ jamen စီစိန်ကိုစိတ်ညို့ပြီးတော့တောင်းတပါဆัจ jamen ဖြစ်ရပါလို့ဤသူ suit တောင်းมาလို့ပြောရတာလေအမောင်တို့လေဒီသမာဓိဝနတ်မြတ်နတ်ကောင်းနတ်အောင်တို့တီးလေဩစိတ်တူကြည်ကြီးကတော့တီလနဲ့လေပြေဆုံးတဲ့ပုဂ္ဂိုလ်ပဲ ကုသို့ဖြစ်ကြောင်းတရားဤနဲ့လဲပြည်ဆုံးတဲ့ပုဂ္ဂိုလ်ပဲတဲ့ဒီလိုအစအစအရာရာတိလားဤနဲ့လဲပြည်ဆုံးသရောကောင်းတရားဤနဲ့လဲပြည်ဆုံးတဲ့စိတ်ဓာတ်သူကြွယ်ကြီးကာတာတဲ့အလိုရှိလို့ရှိရယ်စัจ जाम င်အဖြစ်ကိုလဲသူရနိုင်နေမ့်မယ်စัจ जाम င်တဲ့သူဖြစ်နိုင်မ့် ถ้ากูตีติไอ้ตัวเจ้าดีตํามาดีว่าหน่ําๆหนักกองหนักบ้องโลกก็หนีไปง่ากูเด้เสร็จจามิ่ဖြิยะบาลุอิหลุไส้กูหยุดပြီးတော့สูด้องไข่ญาดาเด้ตรุกาเด้ไอ้นี่เกตูเด้สูด้องไข่ญาดากูง่าก็หนีไปတော့ง่าเหอเมียนเด้ တံပိထုစေကြမင်းဤစည်းစိမ်တိလေအနေဆံမမြဲသောတဘောရှိပါပေတော့ဤအဒုဝံမခိုင်ခံသောတဘောရှိပါပေတော့ဤတံပိထုစေကြမင်းဤစည်းစိမ်ကိုလေပ ਹਾ ယဘေဆွန်၍ကမဏီယာတိမင်းရဲ့နိုင်ငံသူတို့ွားရမိဖြစ်ပါပေတော့ဤ သာတယ်မကဘူး रे သူရေစိတ်แทမှာကဓမ္မိကောဓမ္မိကဖတ်လံအနုပတ္တိ रे တရား ਨੇ နီး रे ပုဂ္ဂိုလ်တွေဟာတရားသဖြင့်ရလာတော့ဒီကောင်းကျိုးတွေကို रे မြင်လိုက်မယ် रे မြင်လိုက်မယ် အကယ်၍တာလိရင်နဲ့ဒီစကြဝမရဲ့စီစိန်ကိုစေတ္တသူကြွကြီးကသာလူခြင်းလို့တောင်းတနိုင်လို့ရှိရင်ဤကံမောချပြေကိုပြေမယ်။ဘာဖြစ်လို့ပြေမှာလဲ။သီလဝတ္တော့ศีတော်ပဏိတိဝီတုံထတ်တာ။သီလရှိတဲ့ပုဂ္ဂိုလ်ရဲ့လိုခြင်းတောင်းတမှုဟာ စင်ကြေတော့တီလာရေးတဲ့စွမ်းအင်တက်တီချက်အာလုံးပြေဆုံးနိုင်နေတယ်အာလုံးပြေဆုံးနိုင်နေတယ်ဒါကိုသိပြီအတွဲချက်ငါကဒုက္ခရတယ်စကြမင်းဖြစ်ရပါလို့အီအီတို့စိတ်ကိုညှို့ပြီးဆူတော့ခိုင်းတာဖြစ်တယ်ဆူတော့ခိုင်းတာဖြစ်တယ်အမောင်တို့ ငါသည်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤတရားတော်မြတ်ဒီကိုသိနေပြီတရားတော်မြတ်တို့ကိုတွေသိနေသည်အတွက်ဥစ္စာတရားကိုလည်းပိုင်းပိုင်းနိုင်နိုင်မြင်နေပြီဒီအမြင်ကိုအမိပြုတ်ပြီးတော့ငါဟာတံပီအနှိမ့်ဆံတံပီအဓုဝံ တံပိပ ਹਾ ယခမဏိယန္တိတံပိထုစัจ जामे ဤစည်းစိမ်သီလေအနေဆံမမြဲသောတရားဖြစ်ပါပေတော့ဤတံပိထုစัจ जामे ဤစည်းစိမ်သီလေအဒုဝံအရှိမကြာမခိုင်ခံသောတဘောဖြစ်ပါပေတော့ဤ gambhi thu saccamen i si saeng ko le pahaya pe son yue kamani yan diwa tu ta laye toa ya mi mam ma do mam ma bi do i tha jao nga ga tru ko de di lu bian to lai ta phit de de ri kha ma de tu ye ပိသွေးဒီကရောသူရေဆွေမျိုးဒီကရောဟုတ်တယ်အကဲခတ်ပြီးသွားမြ။ဩတမ္မာဒီဝနတ်မြတ်နတ်ကောင်းဒီကတို့ရဲ့အရှင်ဟောဒီစိတ်တူကြွယ်ကြီး။တေဂာနီကာလတို့ရောက်မှန်တိတိအတွက်ချက်။တေညီတေညို့လာရအောင်ပြီတော့စัจ जाम င်းအဖြစ်ကိုတောင်းကြပါ။ စေကြမင်းအဖြစ်ကိုတောင်းတပါလို့လာရောက်ပြောဆိုတာဖြစ်မိမယ်။ငါတို့တည်းဟောဒီစိတ်တသူကြွကြီးအိဋ္ဌမရောက်မီမကွယ်လွန်မီစိတ်တသူကြွကြီးရဲ့အထံကဩဝါဒတရားစကားတွေတာနေယူဖို့ရံလိုအပ်တယ်ဆိုပြီးတော့အနိနာမရှိတဲ့ တာ द्वी ရောတမိရောသီရိရောမြူရောမိတ်ဆွေတွေအလုံးငါစိတ်တူကြည်တဲ့ကျွန်တော်တို့ جماعه တို့ကိုလည်းပဲတရားဟောတော်မူပါအဆုတ်အမတရားဟောဝါဒမြန်ပြီးပါတဲ့အဲ့ဒီခါကျမှစိတ်တူကြည်အခါနေပြီးတော့အေဝံဟိရောတိတ်ခိတပါတဲ့ ဤမင် ja းတို့ကဩဝါဒစကားအနည်းငယ်မှာကြားခဲ့ချင်တာကတော့နဘာတိမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်တိအပေါ်မှာမတုံမလုသက်ဝင်ယုံကြည်မှုနဲ့နေကြနံပါတ်2တရားတော်များဤဂုံကျေစုတို့အပေါ်မှာ မတုံမလုတ်သက်ဝင်ယုံကြည်မှုနဲ့နေထိုင်ကြ။နံပါတ်3အရိယတန်ကာတော်အရှင်မြတ်တို့၏ဂုံကျေးဇူးတို့၏အပေါ်မှာမတုံမလုတ်သက်ဝင်ယုံကြည်မှုနဲ့နေထိုင်ကြ။ဒီလသမารိပညာအစရှိသည်တို့နဲ့ပြည့်စုံတော်မူကြကုန်သော အလှကံရဟန်းတောင်ကတော့အရှင်မြတ်ဒီနဲ့မိမိတို့အိမ်မှာရှိတဲ့ဝိထုပစ္စည်းဒီကူတဲ့ခွဲကြာမှုမရှိပဲနဲ့အတူတကွာသုံးဆောင်ကြ။ဒီလေးချက်ကူတဲ့ဩဝါဒပေးတယ်။ကဲနဘာတိဩဝါဒ ညစွာဘုရားရှင်ကိုယ်တော်မြတ်ကြီးဤဂုဏ်တော်5ပါးတို့ရဲ့အပေါ်မှာမတုံမလုတ်သက်ဝင်ယုံကြည်မှုတွေရှိရမယ်။ညစွာဘုရားရှင်ကိုယ်တော်မြတ်ကြီးဤဂုဏ်တော်5ပါးတို့ကအဖမအထထရုပ်ဆူခြင်းဖြင့်လည်းပဲဖယားဂုဏ်တော်တွေကိုပွားများနေကြရမယ်လို့ဆိုလိုပါလေ။ ဧရဏပြိတာပေါံတော်ခေါင်းတုတ်တဲ့ဈာမာယီမကောင်းညသောပုဂ္ဂိုလ်အပေါင်းတို့တဲ့လက်အုပ်လေးဖြီးပြီးတော့ဖယခေါင်းတော်ကိုပါကုတဲ့အဲ့ဒါရွှတ်ဆူကြရမယ်ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓဝိစားစရဏတံပံတော့ ဒုက္ခတောလ hey, ောကဝိတုအနုတရပုရိတာဓမ္မတာရတိသာတာတိဝမနုဿနံဘုဒ္ဓဘဂဝါအရဟံအစဘဂဝါအစုံဘဝဲ့ချုံမြဘုံရှိန်ကြီးမှခုကိုပါတို့နှင့်ပြေဆောင်တော်မူသော သောလောကထောထာရှင်တော်မြတ်ဖခင်ကိုกายวัศีมโนฉีเลยเอสรีညูจูละอုံมู้อยู่ชิครุไล่ไปอิเอရှင်ဖခင်တရားတော်များယဂုံတော်ดิอပေါ်มาเลยตะเวนจีญูหมุดิเนยုံจีจา တရားတော်များတို့ဤဂုံတော်6ပါးတို့ကိုလည်းအဖမအထထယုစုပြီးတော့ဤထင်ညာတို့ခါတော်ဘဂဝါဒာဓမ္မတန်ဒိဋ္ဌိကောအကาลိကောဧဘာဒိကောဩပနိယိကောပေသတံဝေဒိတဘဝိညူဟိတိ ဒုက္ခတတအသပိဿတံဝီရိတဘောဝိညူဟ nah ိအစုံဘဝေ၆မြာဘုံရှင်ကြီးမဂုံ၆ပါးတို့နေပြည့်စုံတော်မူသောတရားတော်မြတ်ကိုရိုသေမြတ်နိုးလက်စုံမူ၍ရှိခိုးပါ၏အရှင်ဘုရားအာရိယတံဃာတော်အရှင်မြတ်ဒီရဲ့အပေါ်မှာလည်း ယုံကြည်တက်ဝင်ကိုးကွယ်စိတ်ကချအရိယာတန်ガရောအရှင်မြတ်တို့၏ဂုံတော်ကုပါဒုကိုလေနှုတ်ကရုတ်ဆူပြီးတော့ဂုံတော်ဒီကိုပွားများပြီးတော့နေကြသို့ပရိပန်သောဘဂဝါတော်တာဝကတံကိုဥစုပရိပန်သောဘဂဝါတော်တာဝကတံကို အာရာပရိပ္ပန်သောဘဂဝတော်သာဝကတံကိုဓမ္မိစီပရိပ္ပန်သောဘဂဝတော်သာဝကတံကိုယေရီရန်သတ္တရီပုရိသာယုခာနိအထပုရိသာပုက္ခလာအေတာဘဂဝတော်သာဝကတံကိုအာဟုနိယောဘာဟုနိယော သခီနိယောအင်းစလိကရဏီယောအနုတရံပုံညာခေတံလောကတာတိဒုပ္ပတိပန္နတ္တအစအနုတရံပုံညာခေတံလောကတာအစုံဘဝေချုပ်မြဘုံရှိန်ကြီးမှဂုံကိုပါတို့နှင်း ဤဆုံးတော်မူသောအာရိယတန်ဃာတော်ရှင်မြတ်အပေါင်းကိုဂုဏ်လုံးနှလုံးသုံးပါးပြောင်ပြော့မန်ကိုလျှော့၍ရောမြန်လို့ရှိခိုးပါ၏အရှင်ဖရာနဗ္ဗတိတဲ့ဩဝါဒချော့မင်းတို့အိမ်မှရှိတဲ့လူတန်းတိလူတန်းအပ်တဲ့ ဝုထုပစ္စည်းတွေအဲ့ဒီလှူရန်တဲ့လှူရန်အတည်းဝုထုပစ္စည်းတွေကိုတန်ခါတော့အရှင်မြတ်ဤနဲ့ဝိပံပြီးတော့၃ဆောင်ညာတဲ့ဒီနေရာမှာအပတိဝိပတ္တလို့ဘယ်လိုလဲဆိုလို့ရှိရင်တဲ့ချို့က တန်္ဃာတော်ရှင်မြတ်ဒီကိုကြတော့မွန်မြတ်တဲ့လူဝဲပစ္စည်းကိုမလှူဘူးမိမိတို့ကမွန်မြတ်တဲ့လူဝဲဝတ္ထုတွေကိုတုံဆောင်တယ်အဲ့ဒီလိုမလုပ်ကြပါနဲ့တဲ့မိမိတို့တုံဆောင်စာတောက်တဲ့ဆွမ်းဆွမ်းဟင်းတွေကိုတန်ဃာတော်ရှင်မြတ်ဒီကိုတဲ့လှူပါ မိမိတို့ဝတ်တဲ့အဝတ်တွေကိုတန်ခါတော်ရှင်မြတ်ဒီကူတွေလှူဒန်းသုံးဆောင်ပါတဲ့။သဘောကတော့ကိုကကောင်းတဲ့အဝတ်ကိုဝယ်ရင်ကောင်းတဲ့သင်္ကန်းတွေကိုလှူပါလို့ဆိုလိုပါတယ်။မခွေးချားပါနဲ့လို့ဆိုလိုပါတယ်။အေးခွေးချားပြီးတော့မနေချင်နဲ့။ဒါတော့ငါသုံးမယ်။ ဒီဟာတွေကိုတော့တန်လာတော့ရှင်မြတ်ဒီကိုလှူမယ်ပေါ့။ဘုန်းကြီးတို့စာသင်သားဘောရတုံးကဒဂရကမ ਧੀ ထာဒါဆုံးခံကြွားတဲ့အခြေိ။ဒါအပြည့်ပြောတာမဟုတ်ပါဘူးနော်ဖြစ်ခဲ့တဲ့သဘာဝတရားလေးတွေကိုပြောတာပါ။အဲ့ဒီခေအဲ့ဒီအခါကလည်းပဲတဲ့။ နိုင်ငင့တွေတိအင်ဗတာမှာရှားပါတဲ့အခြေ1980ခုနှစ်လောက်ကနေမှာပေါ့အဲ့တော့အချိုသောတတိအိမ်ဤတူလို့တန်းကတော့အရှင်မြတ်ကြီးကိုတဲ့ဆွမ်းတော်ရတယ်တန်းကတော့အရှင်မြတ်ကြီးတဲ့ဆွမ်းတော်ရတဲ့အခါမှာအချိုအိမ်ဤမြတ်ကြတော့200 300လောက်ကိုလွန်ရတယ်အဲ့တော့ ပေးကေ Get ာင်းတာသူတို um ့လ um ောင်းနိုင်တော့မလဲတဲ့အဲ့တော့တန်ဃာတော့အရှင်မြတ်ဒီအတွက်ဆိုပြီးတော့သီးတန့်ကိုသူတို့အချက်ထားရတယ်အဲ့ဒီချက်တဲ့ဟင်းကိုဒီတတိတွေကစားသလားဆိုတော့မစားဟုတ်တချို့တန်ဃာ၃၄ပါရှိတဲ့အိမ်တောင်มาပဲဘုန်းကြီးတို့ဆွမ်းခံကြွားတဲ့ခါဆိုလို့ရှိရင်ခရံသည်ချက် ခရမ်းသည့်အတာကိုကြတော့သူတို့အတွေ့ချမ်းသာလိုက်တယ်ခရမ်းသည့်အညာနဲ့ခရမ်းသည့်အယိုးတွေကိုသာဒါဆောင်းတော့ညာတယ်ဒါလောင်းဖို့ရတာကိုပဲ၄ဘုန်းကြီးတို့ကဒါယေရှုတင်ရမှာအမတာမရှားပါတဲ့ခကြီးမှာတန်ကြတော့အရှင်မြတ်ဒီကိုပဲတစုံးပဲလောင်းလောင်းတယောက်မှပဲလောင်းလောင်းဟင်းကလေးတစ်ခွက်ပဲလောင်းလား သာတောင်း ਨੇ သူတို့ခမရအင်မတန်မှသရတရားကောင်းလို့တွေလောင်းညှာတာဖြစ်တယ်အဲ့တော့စိတ်တူကြွေးကြီးရေဆိုလိုချက်ကတော့မင်းတို့ကွာလေမင်းတို့စားတဲ့ဟင်းကိုတန်္ဃာတော်အရှင်မြတ်တွေကိုလောင်းညာရတယ်မင်းတို့မင်းတို့ဝတ်တဲ့အဝတ်အမျိုးကိုတန်္ဃာတော်အရှင်မြတ်တွေကိုလှူတန်းညာရတယ်မင်းတို့ကနေပြီးတော့ဆိုကြပါစို့ ရှိတုံးမှာသလိုရှိရင်တော့ဒါတထုံတို့အခုခေတ်ဆိုရင်တော့မာတင်တို့ပေါ့မင်းတို့ကမာတင်အဝထဲဝိရင်တန်ガတော်ရှင်မြတ်ဒီကိုလဲမာတင်တင်ငါလှူတန်းကြဟာဒီလိုသလိုပါတယ်အဲ့ဒီ၄ခုတော့ဩဝါဒဒီကိုပြီးပြည့်တဲ့နောက်စိတ်တူကြွေကြီးတဲ့ကွဲလွန်အနေဣစာရောက်သွားရှားပါတယ်စိတ်တူကြွေကြီးကတော့ဒါ อริยะปกุจิဖြစ်သည့်အတွဲကြောင်းသူ ਨੇ ထိုက်တန်တဲ့ဘုံဘဝသူရောက်သွားပါလိမ့်မယ်တဲ့အနာကံอริยะကြီးလို့လည်းပြောတယ်အနာကံอริยะကြီးဖြစ်သည့်အတွဲကြောင်းဒါသုဒ္ဓဝါဒဘုံမှာပဲသူပြန်มาဖြစ်သွားမှာပေါ့ပြောလို့ရင်းကတော့ယောဂီပွန်တော်ခေါင်းတို့လူမမာတယောက်ရဲ့အမြင် သစ္စာမတိလို့ရှိရင်အဝိဇ္ဇာနဲ့တဏှာနဲ့မြင်တတ်တယ်။အဝိဇ္ဇာနဲ့တဏှာနဲ့မြင်လို့ရှိရင်လူဘဝကြီးကိုသူကဒုက္ခသစ္စာရယ်လို့မမြင်တော့ပဲနဲ့လူချမ်းသာလို့မြင်နေတယ်။နတ်ဘဝကြီးကိုလည်းဒုက္ခသစ္စာရယ်လို့မမြင်တော့ပဲနဲ့နတ်ချမ်းသာလို့မြင်နေတယ်။မြတ်မာဘဝကိုလည်း ဒုက္ခသစ္စာရဲ့လို့မမြင်မဲနဲ့ပြမချမ်းသာလို့ယူမိ။အဲဒီကဲတော့အမြင်နေမှအထင်ကြီးမှလို့ရှိရ။အဝိစာကြောင့်ဒဏ္နာဖြစ်လိမ့်မယ်။ဒဏ္နာဖြစ်လျင်ဒဏ္နာကြောင့်ဥပါဒံဥပါဒံကြောင့်ကံကံကြောင့်ဇာတိ။ကံစီမံရာဇာတိကိုရရပါလိမ့်မယ်။ သစ္စာတည်းအာရိယပုဂ္ဂိုလ်ကြီးရဲ့အမြင့်ကြတော့ကြည်စမ်းလူဘဝကြီးဆိုတာကလည်းဒုက္ခသစ္စာပဲနတ်ဘဝကြီးဆိုတာကလည်းဒုက္ခသစ္စာပဲမြေမာဘဝတွေဆိုတာကလည်းဒုက္ခသစ္စာပဲနောက်ဆုံးစက်ကြမင်းစီစဉ်ဆိုတာကလေးတွေဒုက္ခသစ္စာပဲဒုက္ခသစ္စာကိုဒုက္ခသစ္စာရေလို့မြင်တဲ့အမြင့်တာမဋ္ဌိဋ္ဌိကြောင်း တဏှာချုပ်သွားတယ်။တဏှာချုပ်သွားပြီဆိုလို့ရှိရင်ဥပါရံချုပ်မယ်၊ကံချုပ်မယ်၊သတိချုပ်မယ်။ကံစီမံရာ30ဒီပုံတည်းသူမရောက်တော့ပဲ ਨੇ ။ညာစီမံနဲ့ဒုက္ခခတ်တဲ့၊ကင်းခြင်းရာအမှန်မြတ်နိဗ္ဗာန်သို့ရောက်ကြပါဖြစ်ပါလေ။ဒါကြောင့်ယောဂီပေါင်းတော်ကောင်တို့ လူမမာတယောက်အတွေ့တည်းအရေးကြီးတာကအမြင်မှမှို့ရအရေးကြီးတယ်သစ္စာတီးတဲ့အမြင်ရှိဖို့ရန်အရေးကြီးပါတယ်ဒါကြောင့်ဤကိုယ်ကာရတလံမြ၌နဝနယုတ်ဖြွေချုပ်ဤငန်ယုတ်နှစ်ပါအလွတ်ထား၍ ဤကလည်းပြဤကံငါติဤมาสีวะဤอัตตะหุညွန်ပြบวยามชิบาติညွန်ပြบวยามชิบาติขันฑานัญยกญบาตกานัญยกนบาโทตยาเลสีลยากาลมติฐะเว ขณะဖြစ်เลยขณะเปอิเพแปณตันไนเสตันဖြင့်เตยันเมเสหลုံซินเยอิใครเมจောมาณะมะปาผู้ปัญญาสกุหี่ยวท้าวชูลยินตูตะบาวะอเนษานินทุกขอนัตตามั่นละสวาอิงางอุษางาไลยาหุบาตะคุมามะฉิจะติ ทุกขะตะตะบาตะคาทาตุทาตุทาตุเตญนาปริตตาบางตรคองตุอนาโยกะเก็นเซนกวัยญามะชันตาจาพุยะแอตวกพ้อสิงกะปริกูเรยุบไปบะเม အခြားသောယောဂိကလည်းထင်ကြပါလိမ့်မယ်အရှင်ဖေယရွတ်တဲ့ဘောဇင်ကပြိန့်နဲ့တပိတော်တို့ကြားထားတဲ့ရထားတဲ့ဘောဇင်ကပြိန့်နဲ့မတူဘူးဖေယဤဖုန်ကြီးရွတ်တဲ့ဘောဇင်ကပရိကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းတဲ့တန်ရုတ်ပါဠိတော်ဒီထဲမှာတဲ့ဟောထားတဲ့ မူရင်ပြိတ်ဖြစ်ပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအရှင်မကတ္တပ္ပကိုခေါ်တဲ့အချိန်မှာကြတော့တတိမေကတ္တပ္ပဘောစံကအာလုပ္ပုက္ကိုကတ္တပ္ပလို့မြတ်စွာဘုရားကထည့်ဟောပေးတယ်အရှင်မောကလံမထေရမြတ်ကြီးကိုခေါ်တဲ့အခါကြတော့ တတိမေမေါကလနာအာလုပုက္ကိုမေါကလံလို့ထည့်ပြီးတော့ဟောပေးပါတယ်အရှင်သုဏမတိမြတ်ကမြတ်စွာဘုရားကိုဘု ześ ငါသုံးနဲ့ပူဇော်တဲ့အခါကြတော့တတိမေဘန္တိဘန္တိဆိုရယ်အာလုပုနဲ့ရုတ်ဖ်ပူဇော်ပေးပါတယ်ဘုန်းကြီးရဒကာရကမကြီးကိုရုတ်ပြီတဲ့အခါကြတော့ အရင်ရဲ့ဒီတုံးကအာဟုသောအာဟုသောဆိုတာကလည်းတကယ်တော့အာလုပခေါ်တဲ့ပုံပဲ။"ဩဒကရကမဘောင်းသတော်ခေါင်းတူ"လို့ခေါ်တဲ့အာလုပ။မနိယကရုပ်ပြီးတဲ့ခါကျတော့တာတော်တဲ့ဒါလည်းအာလုပပဲ။ခေါ်တဲ့ပုံပဲ။တာတော်နှလုံးပြိုပြောင်းသတော်ခေါင်းတူတဲ့အတူတူပါပဲ။ ကဲဒီကနေ့ယောဂီပေါင်းတော်ကောင်းတို့ကိုဘောစင်ကဗရိပါဠိတော်နဲ့ရွတ်ဆိုပေးမှာဖြစ်ပါတယ်တတ္တိမေအာဝုသောဘောစင်ကဘဂဝတာတမ္မာတ္တခတာဘာဝိတာပုလိကတာ အဘိညာယတံဗောဓ ாய နိဗ္ဗာနယတံဝတ္တံတိကတမိတတတတိတံဘုစင်ငောခေါအာဟုသောဘဂဝတာတမ္မတခါတောภาဝိတောဘူလိကောအဘိညာယတံဗောဓ ாய နိဗ္ဗာနယတံဝတ္တံတိ ဓမ္မဝိစေယံသံဖို့ရှင်ကိုအာဟုသောဘဂဝတာဓမ္မတခတာဘဝိတဘူလိကတာအပိညာယံသံဗောဓာယနိဗ္ဗာဏယံသံဝတံတိဝရိယံသံဖို့ရှင်ကိုအာဟုသောဘဂဝတာဓမ္မတခတော ဘာဝိတောပုလိကတောအဘိညာယတံဘောဓာယနိဗ္ဗာဏယတံဝတ္တတိဘိတိတံဘောဇင်ကိုခေါ်အာဟုသောဘဂဝတာတ္တမတ္တခတောဘာဝိတောပုလိကတောအဘိညာယတံဘောဓာယနိဗ္ဗာဏယတံဝတ္တတိ ဘဒတိတံဘောစဉ်ောခောအာဟုသောဘဂဝတာတ္တမတခါတောအပိညာယတံဘောဓာယနိဗ္ဗာဏယတံဝတတိဓမ္မာဒီတံဘောစဉ်ောခောအာဟုသောဘဂဝတာတ္တမတခါတောဘဝိတောဗုလိကတော အဘိညာယတံဘောဓါယနိဗ္ဗာနယတံဝတ္တတိဥပိခာတံဘောစင်္ဂောခောအာဟုသောဘဂဝတာတမ္မာတ္တခါတောဘာဝိတောဘုလိကတောအဘိညာယတံဘောဓါယနိဗ္ဗာနယတံဝတ္တတိဣမိခောအာဟုသောတတ္တဘောစင်္ဂာ ဘဂဝတာတမ္မတခတာဘဝိတာဘူလိကတာအပိညာယတံဘောဓယနိဗ္ဗာဏယတံဝတံတိဣဒေနသစ္စာဝေစီနဒုဋ္ဌိတေဟောတုတပတာဣတိနာသစ္စာဝေစီနအာရောဂဟောတုတပတာဣဒေနသစ္စာဝေစီန အသောကဟွန်ဒုတ္တပဒာဣတိနာသစ္စာဝိစေနနေဘယာဟွန်ဒုတ္တပဒာအာဟုသောဥဒိယနာပြိဋ္ဌာပောင်းသရောကောင်းတို့ဘဂဝတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဓမ္မတခတာကောင်းစွာမတွေဟောကြားတော်မူအကုန်သော ဣမေဣโบဇဉ်တရားတို့ကိုဘာဝိတပွားများအကုံတိရှိသောဘဟုလိကတအကျဉ်းများစွာပြုလို့အကုံတိရှိသောအဘိညာယသယုံနာနှစ်ပါးခန္ဓာငါးပါးတို့ဤ မမြေချင်းအိဋ္ဌသတ္တယာအသရှိတိဒုကုပိုင်းချထင်တဲ့မြေချင်းအကျိုးငါ၎င်းတံဘောဒာယသတ္သသလီဘမြတရာဒုကုပိုင်းချထင်တဲ့မြေချင်းအကျိုးငါ၎င်းနိဗ္ဗာဏယသဒုခခတ်သိင္ကင္းညာအမန်းမြနိဗ္ဗာအကျိုးငါ၎င်း သောတန်တီကောင်းစွာမတွေ့ဖြစ်ကြပါဘီဂုံတို့ဤတတခဏပါဂုံတော်ဘုဆင်းတရားတို့တိကာကတမိအပေတရားတို့ဖြစ်ကြပါဂုံသနီတတိတံဘောဇင်ကိုစတတိတံဘောဇင်ကို၎င်း ဓမ္မဝိသယတံဘုစင်ကိုစဓမ္မဝိသယတံဘုစင်ကို၎င်းဝရိယတံဘုစင်ကိုစဝရိယတံဘုစင်ကို၎င်းပီတိတံဘုစင်ကိုစပီတိတံဘုစင်ကို၎င်းဓမ္မပတ္တိတံဘုစင်ကိုစပတ္တိတံဘုစင်ကို၎င်း သမာတိတံဘုဆင်ကိုစသမာတိတံဘုဆင်ကို၎င်းဥပေက္ခာတံဘုဆင်ကိုစဥပေက္ခာတံဘုဆင်ကို၎င်းဘာဝိတောပွားများအပ်သည့်ရှိသောဘဟုလီကတောအကျဉ်းများစွာပြုလုပ်အပ်သည့်ရှိသောအ বৈ ညာယသပိုင်းခြားထင်နေသည့်မြင့်မြင့်အကျိုးမှာ၎င်း သံဘောဓါယသသတိမြင်းကြီးအကျိုးငါ၎င်း။နိဗ္ဗာဏယသနိဗ္ဗာအကျိုးငါ၎င်း။သာဝတံဒီကောင်းစွာမတူဖြစ်ကြပါပြီကုန်တို့ဤ။အာဟုဒိုအလူဓာယကအလူဓာယိကာမအပောင်းတရောကောင်းတို့နှင့်ဒေယနာပရိသအပောင်းတရောကောင်းတို့ ဘဂဝတာမြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်ဓမ္မတခတာကောင်းစွာမတူဟောကြားတော်မူအကုန်တော်ဤမိဘုဇင်ကဤဘုဇင်တရားတော်မြတ်တို့ကိုဘဝိတာပွားမြတ်အကုန်သည်ရှိတော်ဘဟုလိကတာအကျဉ်းမြတ်စွာပြုလောအကုန်သည်ရှိတော် အဝိညာယသယုတ်နာနှပါခန္ဓာ၅ပါးတို့ဤမမြင်ခြင်းအိဋ္ဌသဘောရှင့်ရခြင်းဒုက္ခသဘောအလိုသို့မလိုက်အကြိုက်သို့မပါခြင်းဒီဟုသောအနတ္တသဘောတို့ကိုပိုင်းခြားထင်ထင်သိမြင်ခြင်းအကျိုးငါ၎င်းတံဗောဓာယသသစ္စာလေးပါးမြတ်တရားတို့ကို ပဉ္စချထင်တဲ့မိမြင်ချင်းအကျိုးငါ၎င်းနိဗ္ဗာဏာရစဒုက္ခခတိကိဉ္မိယအမံမြနိဗ္ဗာအကျိုးငါ၎င်းတဝတ္တံဒီကောင်းစွာမတွေဖြစ်ကြပါပြီဂုံတို့ဤတေနာသစ္စာဝိစေနဤတို့မှန်ကန်သောသစ္စာစကားကိုပြောဆိုရခြင်းကြောင့် တိတုံမကံအလူဓာယကအလူဓာယိကမအပောင်းទ្រောကောင်းတို့နှင့်အလုံးသောပြီးတွင်ပြီးပတို့၌နေထိုင်ကြ၍တရားတော်မြတ်တို့ကိုနာယူမှတ်သားကြကုန်သောယဟရှင်လူပြီးသူပြီးသားအပောင်းទ្រောကောင်းတို့အား ตปรายะยุคอฉิญยุคกาลมาอสะอยู่ยินิพพานตุหยอดิไต่ออนต้อสิทธิ์ตะขณะกาลปันလုံးทุโกฏิ96ภยา98ภยามณิตตเสยยาโกวิโยกาโดมะกิ้งกว่าจกงละยะ ကိုယ်စိတ်နှဖြာကြမ်းမာချမ်းသာခြင်းရှိကြကုန်သီဟောတူစင်းစဲ့မတွီဖြစ်ကြပါစီကုန်တည်းဒါတုဒါတုဒါတုယင်ဤ လူတန်းထားကြတော့အလူရှင်အပေါင်းတို့ကိုအသိပေးပါမယ်။အနာတ္တခိုင်းဝင်ခြေသူရှင်ဖခင်ကြီးဖြစ်တော်ဟောနကျော်ထင်ဘိုလ်ချုပ်တန်ဦးသည် ဖြစ်လျာဘဝဘုံဌာနတို့မှตา दुःख ขอ၍လူณนิพพานท้องตันတော့ฉันตาတို့ကိုยาชีสร้างษาနိုင်มาสิจึงอโจงาตมิဖြစ်ตุดอติริญิญอูมีมองเมนติหะโตมะดอติริญิญอูอิมุนี้อลุดอเมงคะละอต ရှေရောဖရာဓမ္မပူဇာအလှတို့နဝကမ္မဝုထုတသိန်းကြ။ကြောင်းအလှတို့အဲ့ွယ်တသိန်းကြ။အွန်လိုင်းတရားစခန်းပွဲအလှတို့။ရရလက်လှူနိုင်မှုอย่างအဲ့ွယ်တသိန်းနဲ့နှစ်ထောင်ကြ။စုစုပေါင်း၃သိန်းနှစ်ထောင်ကြတော့ကို သသတိတော်ညာချံရန်လျက်၃တန်စေတနာဖြူစင်စွာဖြင့်လှူဒါန်းထားကြပါလေ။ကိုယ်လုံးအနေအိစရောက်ခဲ့သောဒုတိယဘုချုပ်ကြီးမဟာတရဲစီသူကျော်ဝင်းကိုရည်စူး၍ကြံရစ်ကြသောတာတမီမြေ တပည့်မိသားစုအပေါင်းတို့ကောင်းတို့ကလည်းပဲတန်ガရောရှင်မြတ်တို့ဤဂုံတော်တို့ကိုအာယုံပြု၍မုံမြတ်လှဆွာတော့ဆွာဟင်ဘောဆိုင်တို့ကိုလာရောက်ဆက်ကလှူဒန်းထားကြပါတယ်။နှစ်ထောင်20ခုနှင့်ခေါဏလဘိုင်း14ရဲ့နေ့တွင်ဂွယ်လုံးအနေဟိစာရောက်ခဲ့တော့ ရခင်အ <diseases> ား यी စု <ưới> ၍ဥမြင <t> <il> ့ Santa ်အောင်တော်သက်တဲ့ညော့ဥဇော်လင်းအောင်တော်ခိုင်းစာမြတ်မတ်သင်တန်တမိသားစုမြောက်တကုံမျိုးနေတို့မှဆရာတော်ဖះဤနဝကံမဓမ္မပူဇာအတွေ့9000ချက်เจ้าအလှူ တရားအလူသွားအလူဝါဆိုသင်္ကပ်ချင်းအလူ၄ခုတို့အတွက်တစ်ခုလျင်9000ကျက်စီပောင်းတသိန်း3000ကျက်တို့ကိုဆက်ကလှူဒန်းထားကြပါတယ်။ဥုံတော်ခိုင်ဒေါ်ခင်မြင့်မိသားစုမန္တလေးမြို့တို့ကဥုံတော်ခိုင်ဤ มุณีมงคลกุโตอาภิวะสุติงงั่สักกะหลุรหน่ายะอัตเถอลุโดงวยตะไท่จะอัญญิงสาเมญมาสาปาหมอกขะสยามาจีดอกฎาธอบุมีตาสุทุกขะเลยวาสุติงงั่อลุโดอัตเถ9000จั่เนละเพ่ သသာတိတို့ကိုသစ္စာတည်သောညာချမ်းရခြင်းဖြင့်ဆက်ကလူဒန်းထားကြပါရယ်ဥဝင်းနိုင်ဒေါ်ကြော့ကြော့မိသားစုတို့ကလည်းသွားဟင်ဘောဆင်တို့ကိုလာရောက်လူဒန်းထားကြပါရယ်မြွေနေ့ရှင်များနဲ့တကွအလုဒါယကအလုဒါယိကမအပေါင်းတို့ရောကောင်းတို့နဲ့ ခ ਿਆ နာပြိဒါအပေါင်းတို့တော်ခေါင်းတို့ကိုဒီတရီမှန်းပြီးတော့မေတ္တာဘာဝနာပွားများပြီးတော့မှာဖြစ်ပါတယ်။အလုဓာယကအလုဓာယိကာမာများဖြစ်ကြကုန်တော့။ငွေနေ့ရှင်ဒေါ်တီရီမြင့်ဦးနှင့်ဒါမောင်မင်းတီဟမိသားစု ဥမြင့်အောင်ဒောတသက်ညောင်းဥဇောလင်းအောင်ဒောခိုင်စာညက်မတ်သင်တန်တမိသားစုဥတော်ခိုင်ဒောခင်ညက်မိသားစုအငြိမ်းစားမြန်မာစာပါမောက်ခဆီယံမာကြီးဒေါက်တာဒေါ်ပူမိသားစု ကိုယ်ဝဲ၌တော့ကြော့ကြော့မိသားစုအပေါင်းတို့တော်ကောင်းတို့နှင့်အနီးအဝေး၌တရားနာယူကြ곤တော်တရားနာပြိဒါအပေါင်းတို့တော်ကောင်းတို့သည်ကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေဖေးရန်ခတ်တိန်ကင်းငြိမ့်ကြပါစေ ข้างจขะเต็งเกินจึงจะบาสิปูบามุขะเต็งฉုံจึงจะบาสิสีวาองค์สออผาพยาตู้เตจะบาสิเตยาตุเตยาเมตตุกูลิยเมียนสวาเหมาะหมอกอยู่หน่ายจะบาสิทุติยาบุจจกิจอวิน မဟာဒရိစီတူဤမိသားစုအပေါင်းတို့ကောင်းတို့သည်လေကိုယ်စိတ်နှစ်ဖြာချမ်းသာပါစေကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေဘေးရန်ခတ်သိမ်းကင်းခြင်းကြပါစေချောင်ကြခတ်သိမ်းကင်းခြင်းကြပါစေပူပါမှုခတ်သိမ်းချုပ်ငြိမ်းကြပါစေ စီဝဥစ္စာအဖြာပြဒုဋ္တကြပါစေ။တရားဒုဋ္တရမြတ်တို့ကိုလျင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေ။အားလုံးသောတရားနာပြိဒါအပေါင်းတို့ရောခေါင်းတို့နဲ့ပြီးတွင်ပြီးပါနိုင်နေထိုင်ကြကုန်သောယဟန်ရှင်လူပြည်သူပြိဒါအပေါင်းတို့သည် ကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေ။ကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေ။ဘေးရန်ခတ်တိမ်ကင်းခြင်းကြပါစေ။ကြောင်းကြခတ်တိမ်ကင်းခြင်းကြပါစေ။ဘူဝမှုခတ်တိမ်ချုပ်ငြိမ့်ကြပါစေ။ศีวาဥစ္စာအဖျားပြတိုးတက်ကြပါစေ။ကိုဘိယောဂမှလုကင်းကြပါစေ။ โกเวยโขกาเมปี่ยวกินปิช oh ันตาจะบาสิเตยาทุเตยามะตุกุเลลิยญะมะสวาเม่อมปิุหน่ายจะบาสิเฮเตยานาปะริตะปะบางตะรอกองตุเนอะลุฐานะยะกาอะลุฐานิกามาอะปะบางตะรอกองตุ เยรณาเมตตุมหาตุอาปุจจโฉยะผู ya, ้ยังเอตเวอาลองไลสูจะยะอิมายะธัมมานุธัมมปฏิปัตติยาพุทธังปุสสิมีอิมายะธัมมานุธัมมปฏิปัตติยา ဓမ္မံ पुसीमि ဣမာယဓမ္မ नु ဓမ္မပฏิပတ္တိယာသံဃံ पुसीमि ယနိယခုပြုလောရသောကုတုက္ကစိရနာတ cha ု Chao ခယာတပိတော်တို့သည်

ນຍະເນຍິປັນໂກໄລຍມຍສວມຽມົາປິວຍາບາລູກົ່ງອີອະຊັນພະຍາປິວປິວຕະມຍາກຸດໂຕກາຊີລະນາໂຕອີອະພຸບາກະໂກອະມີອະພາໄຊຍາຕະມາ အစထား၍ကိုစောင်းနာအင်းစောင်းနာကြောင်းစောင်းနာဓမ္မယုံစောင်းနာကျွာစောင်းနာမြူစောင်းနာသာဒနာရောစောင်းနာထဘာစောင်းနာမြှင့်တကွာ ထတ္တရထဝိရုံလကဝိရုဘခာကုဝိရဟုဆိုအကုန်တော်လောကပါလာနမင်းကြီးတို့နှင့်အာလုံတော်တတ်တော်ဝဝိနေယတို့အာလကောငရေတနေ ယမမင်းအား၎င်းနတ်တို့တည်းနှကြာမင်းအား၎င်းရှင်မြီတည်းနှအစိုးရာမင်းတို့အား၎င်းအထူးအဖြင့်괴လာအနေ이사ရောက်ခဲ့ကြတော်ဒုတိယဘုเจ้าကြီး မဟာတရိစီတူကျောင်းတယကာကြီးသူကျော်ဝင်းအားလကော괴လာအနေ္စယောက်ခေတော်ဟောနကျော်ထင်ဖာကင်ကြီးဖြစ်တော်ဘူဇောတန်ဦးအားလကော괴လာ တိဋ္ဌ e ာရောက်ခဲ့တော်ထာယကကြီးဖြာခင်ကြီးဥမြခင်အလကဟမြအမြဘီဝေငါပါကုန်ဤသိုအပ်ခဲ့ကုန်ပြီတော်ဘုကုမြနှင့်တကွာဇာတိတမြ ကိုနေရတို့သည်အမြရာကြာ၍နတ်၌ဖြစ်တော်အစအစနတ်ဘုံနတ်နာအဝိအထေနတ်ယထာနတ်ဥယင်နတ်ဤကံနတ်ပရိတာပင်နတ်အသောအဆောင် အသာရှ si ိတိတုကိ si ုရရှိချာ၍ရတိအတိ sa ုင်းအစင်မပြုံးသုံးဆောင်ဆန်စားနိုင်ကြသည်ဖြစ်ကြပါစီတော်ကုတ္တအမြအမြ A-mi-a Siu-đô-mu-ja-va-cổn-lô Ta-đư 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 Cú-đô A-mi-a A-mi-a đô mu Siu-đô-mu-ja-va-cổn-lô Ta-đư Ta du, ta du, cú do, am ya, am ya, am ya, xiu do mu cha và khổ lo. Ta du, ta du, ta du. ယောဂီအပန်းတော်ကောင်းတို့မနပ်္ဖာမှာလေ၉နာယီကနေ၁၀နာယီအထိတရားထိုင်ခြင်းညနေ၅နာယီကမှ၆နာယီကအထိတရားဟောခြင်းနဲ့မနပ်္ဖာမှာတော့ဘုန်းကြီးတို့အာတာနာတိယသုတ်ပြဋ္ဌာန်းခဲ့ကနေပြီးတော့အံတယေကင်ကောင်းမှုရာရာ သာထာတုကူတဲ့ရုတ်စုပြီးအ нэт မြမပြန်မေတ္တာဘာဝနာပွားများပါဖြစ်ပါလေတဲ့